ရသခင်ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်နှုတ်ကပတ်တော်အဖြစ်သူတို့ကဆင်ကျင်ခွန်အားယူပေးရန်အတွက်ကောရိန္သုဩဝါဒစာဒုတိယဆောင်ခန်းကြီး9အပိုင်းငယ်ကိုထို့ကြောင့်ငါတို့သည်နေမြဲအရ၌နေသည်ဖြစ်စေ၊ကြွားဝေးရာအရ၌နေသည်ဖြစ်စေ၊သခင်ဖျားနှစ်သက်တော်မူသောသူဖြစ်ခြင်းကစေတနာစိတ်ရှိ၍ကြိုးစားအားထုတ်ကြ၏။ကျွန်တော်ဒီနှုတ်ကပတ်တော်မှာတော့တမန်တော်ရှင်ပေါလုကဘာဖော်ပြလဲဆိုရင်ဘဝအတ္တဓာတ်ထဲမှာတဲ့ဖျားသခင်နှစ်သက်တဲ့အတ္တဓာတ်နဲ့အသက်ရှင်ဖို့စေတနာစိတ်ရှိပြီးတော့ကြိုးစားအားထုတ်တယ်လို့ဖော်ပြပါတယ်။ဒါကြောင့်မို့ကျွန်တော်ရဲ့အသက်တာထဲမှာဖခင်သခင်နှစ်သက်အောင်အသက်ရှင်ခြင်းကအတိတ်ပဲရှိတဲ့အသက်ရှင်ခြင်းဖြစ်တယ်။ဒီလောကမှာခဏတာအသက်ရှင်တဲ့အချိန်မှာသင်ကလူတွေအကြိုက်လိုက်အသက်ရှင်မှာလား။လူတွေနှစ်သက်အောင်လူတွေကိုယ်သဘောကျအောင်အသက်ရှင်ရမှာလားမဟုတ်ပါဘူး။သခင်ဖခင်နှစ်သက်တဲ့သူဖြစ်ဖို့ရန်အတွက်ဖခင်သခင်နှစ်သက်တဲ့သူဖြစ်ဖို့ရန်အတွက်ကျွန်တော်ကအသက်ရှင်ရမှာဖြစ်ပါတယ်။ဘာကြောင့်လဲဆိုရင်နဲ့ကောရိန္သုဩဝါဒစာဒုတိယဆောင်ခန်းကြီး9အပိုင်းငယ်10မှာအကြောင်းမူကားငါတို့ရှိသည်မြသည်ကိုခန္ဓာ၌ကျင့်သောအကျင့်ကောင်းမကောင်းရှိသည့်အတိုင်းအကျိုးအပြစ်ကိုအသီးသီးခံခြင်းကခရစ်တော်၏တရားပလင်ရှိ၌ပေါ်လာရကြမည်လို့ဖော်ပြပါတယ်။တစ်ချိန်မှာကျွန်တော်တို့ကသခင်ယေရှုရှေ့ကိုရောက်မှာဖြစ်ပါတယ်။ကျွန်တော်တို့ကိုခန္ဓာမှာကောင်းမကောင်းရှိတဲ့အတိုင်းအကျိုးအပြစ်ကိုစစ်ဆေးခံရမှာဖြစ်ပါတယ်။ဒီခရစ်တော်၏တရားပလင်ဆိုတာကတော့ကျွန်တော်တို့ငရဲသွားဖို့ကောင်းကင်သွားဖို့စစ်ဆေးတဲ့တရားပလင်မဟုတ်ပါဘူး။ဒါကကောင်းကင်နိုင်ငံမှာရှိတဲ့ယုံကြည်သူတွေအတွက်အကျင့်နဲ့ဆိုင်တဲ့စစ်ဆေးမှုဖြစ်ပါလေ။လောကမှာအသက်ရှင်တဲ့အခါမှာသခင်ဖျားနှစ်သက်အောင်အသက်ရှင်ခဲ့လားအသက်မရှင်ခဲ့ဘူးလားဆိုတာကိုကျွန်တော်စစ်ဆေးမယ်အကြောင်းအရာဖြစ်ပါလေ။ဒါကကျွန်တော်ကစုလက်တရဖူနဲ့ဆိုင်တဲ့စစ်ဆေးမှုဖြစ်ပါလေ။ငရဲသွားမယ့်အရာကောင်းကင်သွားရမယ့်အရာနဲ့မဆိုင်ပါဘူး။ကောင်းကင်ရောက်ပြီးသားသူတွေအတွက်စုလက်တရဖူနဲ့ဆိုင်တဲ့စစ်ဆေးခြင်းဖြစ်ပါလေ။ဒါကြောင့်မို့ကျွန်တော်လောကမှာနေတဲ့အခါမှာဖျားသခင်နှစ်သက်အောင်အသက်ရှင်ဖို့ကအင်မတန်ရေးကြီးတယ်။ဘာဖြစ်လို့လဲဆိုရင်တော့တစ်ချိန်သခင်ဖျားရှိကိုကျွန်တော်တို့ကရောက်ရှိมาဖြစ်တယ်။ဒါကြောင့်မို့သင်ကလူတွေနှစ်သက်ဖို့လူတွေအကြိုက်လိုက်အသက်ရှင်နေတာလား။ဖျားသခင်နှစ်သက်ဖို့ဖျားသခင်ကြိုက်ဖို့အတွက်မိမိအသက်တာကိုအသက်ရှင်နေတာလား။ဘာကြောင့်လဲဆိုရင်တော့လူကတယောက်နဲ့တယောက်အကြိုက်မတူပါဘူး။သင်ကဒီတယောက်ရဲ့အကြိုက်ကိုလိုက်မယ်ဆိုရင်အခြားတယောက်ကသင်ကိုကြိုက်မှာမဟုတ်ပါဘူး။အခြားတယောက်ရဲ့အကြိုက်အခြားတယောက်ရဲ့စိတ်အလိုကိုလိုက်ပြီးတော့သင်ကအသက်ရှင်မယ်ဆိုရင်တော့ဟိုတယောက်ကသင်ကိုကြိုက်မှာမဟုတ်ပါဘူး။ဒါကြောင့်မို့သင်ကလူတိုင်းကြိုက်အောင်အသက်ရှင်နေသည်ဖြင့်သင်ကသင်ရဲ့ယက်တီမှုကသင်ရဲ့ဖြစ်ခြင်းကပျောက်ဆုံးနေမှာဖြစ်ပါလေ။ဒါကြောင့်မို့သင်ကဘုရားသခင်နှစ်သက်အောင်အသက်ရှင်ဖို့ကပိုအရေးကြီးပါလေ။ကျွန်တော်လူဆိုတာကတယောက်နဲ့တယောက်နဲ့အကြိုက်မတူသလိုမိမိတကိုယ်ထဲမှာတောင်မှအမျိုးမျိုးပြောင်းလဲနေတာ။ကိုယ်တယောက်တည်းကိုတောင်မှဒီနေ့မှဒါကြိုက်လိုက်နောက်နေ့မှဒီလိုစိတ်သဘောဖြစ်လိုက်အမျိုးမျိုးပြောင်းလဲနေတဲ့လူကိုဘလို့မှကျွန်တော်တို့ကလူတွေရဲ့အကြိုက်ကိုလိုက်နိုင်မှာမဟုတ်ပါဘူး။လူတွေနှစ်သက်အောင်လူတွေသဘောကျအောင်လူတွေအားလုံးသင်ကိုကြိုက်အောင်သင်ရအသက်ရှင်နိုင်မှာမဟုတ်ပါဘူးလူတိုင်းသင်ကိုမကြိုက်ဘူးလူတိုင်းသင်ကိုသဘောမကျဘူးဆိုတာကိုလက်ခံလိုက်ပါလူတိုင်းကြိုက်အောင်လိုက်လုံနေမယ်ဆိုရင်ဖျားသခင်နှစ်သက်ဖို့အတွက်ကျွန်တော်ကအသက်ရှင်မိမှာမဟုတ်ပါဘူးဒါကြောင့်မို့ရိုးလေးပါပဲကျွန်တော်အသက်တောင်လက်ခံလိုက်ပါလူတိုင်းကျွန်တော်ကိုသဘောမကျနိုင်ဘူးလူတိုင်းကကြိုက်တဲ့သူရှိမယ်မကြိုက်တဲ့သူရှိမယ်ဒါကိုကြည့်ပြီးတော့သူများကြိုက်အောင်သူများရဲ့အလိုကျလိုက်အသက်ရှင်မယ်ဆိုရင်ဖျားနှစ်သက်အောင်ကျွန်တော်ကအသက်ရှင်နိုင်တော့မှမဟုတ်ပါဘူး။ဒါကြောင့်မို့လူတွေနှစ်သက်ဖို့တည်းဖျားနှစ်သက်ဖို့ကပိုရေးကြီးပါလေ။အဲ့ဒီလိုပြောတဲ့နေရာမှာလူတွေနှစ်သက်အောင်အသက်ရှင်စရာမလိုဘူးလို့ဆိုလိုတဲ့နေရာမှာလူတွေကိုအယွတ်တိုက်ဖို့လူတွေနဲ့ဆန့်ကျင်ဘက်လုပ်ဖို့မဆိုလိုပါဘူး။ဖျားသခင်နှစ်သက်အောင်အသက်ရှင်ဖို့ကိုပဲဆိုလိုတာဖြစ်ပါလေ။ကျွန်တော်တို့ရဲ့နေ့စဉ်အသက်တာမှာတော့လည်းကောင်းအမှုတော်ဆောင်ခြင်းမှာတော့လည်းကောင်းလူတွေနှစ်သက်ဖို့လူတွေအလိုကျအသက်ရှင်ဖို့ထက်ဖျားသခင်နှစ်သက်ဖို့ဖျားသခင်လိုချအသက်ရှင်ဖို့ကပိုရေးကြီးပါလေ။ဂလာတိ 1:30 မှာတမန်တော်ရှင်ပေါ်လူကဘာပြောလဲဆိုရင်တော့ "तू အမှုတော်ဆောင်တဲ့အခါမှာတဲ့လူတွေအကြိုက်လူတွေအလိုချလိုက်ပြီးတော့လူတွေသူ့ကိုသဘောကျအောင်လူတွေစိတ်နှူးညွတ်အောင်ရှာကြံပြီးတော့အမှုတော်ဆောင်ခြင်းမဟုတ်ဘူးလို့ तू ကပြောခဲ့ပါလေ။အကယ်၍လူတွေအလိုချလူတွေအကြိုက်လိုက်ပြီးတော့အမှုတော်ဆောင်မယ်ဆိုရင်ငါဟာဖျားသခင်ရဲ့အစီကံကျွန်ခရစ်တော်ရဲ့အစီကံကျွန်မဟုတ်ဘူးလို့ तू ကဖော်ပြခဲ့ပါလေ။ဒါကြောင့်မို့ချစ်သောညီအစ်ကိုစီတိုင်းတင့်ရသက်တာမှလည်းလက်ခံလိုက်ပါလူတွေအားလုံးတင့်ကိုမကြိုက်နိုင်ဘူးလူတွေအားလုံးကတင့်ကိုမနှစ်သက်နိုင်ဘူးလူတိုင်းကြိုက်အောင်လူတိုင်းနှစ်သက်အောင်လည်းတင့်လှုပ်เสียမလို့ပါဘူးအဲ့ဒီလိုပြောလို့နေခြင်းသလိုနေခိုင်းတာမဟုတ်ပါဘူးဖခင်နှစ်သက်အောင်အဓိကထားပြီးတော့သခင်ခရစ်တော်ကိုသာအာယုံစိုက်ပြီးတော့ဖခင်သခင်ကိုသာ focus ပြုပြီးတော့တင့်ရအသက်ရှင်ဖို့အရေးကြီးပါတယ်ကျွန်တော်ဣသေလသမိုင်းမှာပထမဆုံးရှင်ပင်ဖြစ်တဲ့ရှောလူကလူတွေအကြိုက်လူတွေသူ့ကိုသဘောကျအောင်လူတွေသူ့ကိုနှစ်သက်အောင်အသက်ရှင်ခဲ့တဲ့အတွက်ကြောင့်အမှားယွင်းတွေများစွာကျူးလွန်ခဲ့ပါတယ်။
Dawei garo luri cai buta, payan neta pogo dua adiga tapi do tu atasin ke barai. Jono demaya zoin dudia zam, kain nasatem, patu ya le esoin. Dawei lata ma tone balong sakau majin pide. Daga badu jau le esoin o, sholu ye apje jau pide. Sholu ga bahje julu nale. Sholu ga kibau lumiore ko tate apje jau pide barai. Gibon Lumurigo, Sholuga, Balu Tapu, Josa Atoa Lesueno, Gibon Lumuriga, Juda Lumurim Hopu, Idrila Anue, Mahopu. Dajamo, Gibonigo Tain, Gibonigo, Nima Nisa de Kama, Juda Lumuri, Idia Lumuriga, Sholugo, Taukanyare, Babulo Lesuno, Tru Amyom Hode Kama, Trune Aturu Lani de Kama, Dilumurigo, Nizaje Ape, Lurie, a Chai, Lurie, Netamugo, Sholuga, Shapu Gavan. Dago Piazakan Lamakao. Kibang lumiori ko tak kau mesiu, bayang lesu ino. Yosu ne kibang lumiori ka perinya sajau cuthare. Kibang lumiori ko ideya time ima negu beyam eh, bayang lesu ino. Yosu duga eri kibang ni ziani biro, asa asa ko sami biro, turu ko ideya time ima negu beyalai de. Taja on kibang ni ko tak kau mesiu, kibang ni ko sholu ga tadai kama, dawai letama tone palo asa kau majen pide. Taja mo sholu ga tu ya buah tadai tsholu ma. Lure cai, lure neta po tu cuaca lu sanggere. Lure tu lakhan aw, lure neta aw cuaca ini betul ka amare o culumi barai. Taja mau cedonya masih dai, tanya loga ma atasnya kama. Lure tengo neta aw, lure tengo cai aw, tanya atasnya me soin, payah dekian piti jenai, tanya atasnya ma mahu bau. Lure cai aw, lure neta aw, tanya atasnya lo maya bau. Lure tengo macai nai musrau lakhan lai ba, payah dekian neta aw atasnya buka aye jizo me pi barai. Tajam bawa surah ga luri neta po luri itu bawa atasnya ame ya mahu bau bawa surah ga di aceh tanda kai dan kuma payah dek neta po payah dek alur tanda atasnya boga adi gajah barai aceh dek susu yau dekama payah dek neta atasnya thare lugo payah dek cimam apa barai di loka kena damale payah dek neta atasnya ni apa tanya niya dega adi bersih biro payah kaujine pilih apa barai. Raja mau pihak yang netto atau dana atasnya nautumya pihak sebodoh wingabare alam bawa pihak yang kau ni bebas ini.